အားလုံးမင်္ဂလာပါ။ Bubble Tea တူတူဖြောပြရအောင်။ဒီနေ့ဖြောပြတော့မယ့်ဒီအမျိုးအစားကတော့ Thai Tea အမျိုးအစားထဲပါ။သူကအနီး၊အစိမ်း၊အမဲဆိုပြီးတော့၃ယောက်ရှိတယ်။အခုဖြောပြမှာကအစိမ်းနဲ့အနက်ပါ။ဒီကတော့ဒီနေ့သုံးပြတော့မယ့်ပစ္စည်းလေးတွေပါ အထုတ်ထဲဟာကြတော့ Thai Tea ဒီနေ့ဖြုံမှာပေါ့နော်ဒီ Thai Tea ကအခုဒါကကြတော့ Black ပေါ့အမဲရောင်ပါသူကအစိမ်းအနီရှိသေးရဲ့အဲ့ဒါကိုဒီစိမ်းမဟုတ်လို့ရတယ်တခြားစိမ်းတွေသုံးလို့ရတယ်နော်ဒါကတော့ပလဲစိမ်းပါ Bubble စိမ်းပါဒီ Bubble လေးတွေလည်းဒီစိမ်းမျိုးရှိတယ်မိမိကြိုက်ရအောင်ပြုနိုင်တယ်ပြီးတော့ Brown Sugar Syrup ဟိုကကြတော့ Brown Sugar ပေါ့နော်ကိုမိကြရအောင်ပြုနေနဲ့ဘာပဲတိစားကြရအောင်နော်ဒီညမှာမှတ်ထားရမှာကဘာပဲစီးတချိုးဆိုရင်ရေရဆယ်ချိုးအဲ့လိုမျိုးပေါ့အလွယ်မှတ်မယ်ဆိုရင်ဘာပဲစီးမှာကသူ့ရဲ့အချွဲအကြည့်ကြီးအရန်ကြီးပါတဲ့အတွက်ကြောင့်မို့ရေအများကြီးနဲ့ပြုတ်ပြရမယ်အဲ့လိုလေးမှတ်ထားပြီနော်ဘာပဲစီးတချိုးရေဆယ်ချိုးပြီးတော့ရေနွေးကလုံးဝပွက်ပွက်ဆူနေရမယ်နော်ရေပွက်ပွက်ဆူတဲ့အထဲမှာဘာပဲစီးအပလဲလေးတွေကိုထည့်မယ်ပြီးတော့ပလဲစီးလေးတွေတစ်လုံးနဲ့တစ်လုံးမကတ်သွားအောင်နည်းနည်းလေးဖြည်းဖြည်းလေးမြှိုးမယ်နော်ကြိုးတဲ့အချိန်မှာဒီကအဖုံးပိတ်ဆံမလို့เนาะ5မိနစ်6မိနစ်ကြာရင်တစ်ခါတစ်ခါအဲ့လိုလေးမှုန်နေပြီးအရန်တစ်လုံးနဲ့တစ်လုံးမကတ်အောင်ပေါ့เนาะဒါတော့မိနစ်20လောက်ပြုတ်ပြီးတဲ့အချိန်မှာရလာတဲ့ဘာပဲစီအနေအထားပါဒီညမှာပြန်ပြကြာချိန်ကတော့မိနစ်30ပေါ့နော်ဒါပေမဲ့တချို့စိတ်တွေကမတူကြတဲ့အခါကျတော့လေတချို့စိတ်တွေကမိနစ်30နဲ့အရင်နူးပြီးတော့ဆက်လို့ကောင်းတာရှိရင်တချို့ကကျတော့အထက်ပေါ်ပြီးတော့လိုတာရှိရအခါကျရင်အနည်းဆုံး45မိနစ်တနင်္ဂနွေပြုတ်ပေးရတဲ့စိတ်တွေလည်းရှိရပေါ့နော်အခါကျရင်ကိုကအတိအကျမှထားရမှာမဟုတ်သူ့ရဲ့ဘာပဲစီးကိုပိုင်ကြည့်ပါစားကြည့်ပါသူ့ရဲ့အထက်ကအစီအစံလေးတွေမျက်လုံးလေးတွေပျော့ပြီးတော့အဲ့လိုပျံပျောင်လေးဖြစ်ပြီးဆိုမှသူကရတာနော်ဗာဒီဒီအနေထားဆိုရင်ကြည့်တော့မရသေးဘူးเนาะအแท้မှာအစီနည်းနည်းလေးကြံပြီးတော့မရသေးဘူးအခါကြောင့်ကစားကြည့်ကြင်ကြည့်ပေါ့เนาะဒါနည်းနည်းထပ်ပြီးတော့ပြုတ်ရအောင်ဆက်ပြီးတော့ဆက်မီလောက်ထပ်ပြုတ်ပြီးတဲ့အချိန်နေပါအခုတော့ရတော့ပြီသူအแท้မှာမျက်စိအစီရေအဆံလည်းမရှိတော့ဘူးပြီးတော့ပြန်ပြောင်းလေးနဲ့ပေါ့เนาะစားရင်လည်းဒီလေးဖြစ်သွားပြီဆိုတော့ရပြီမကြက်သွားတဲ့ဘာပဲစီးတယ်ဟိုတခါတည်းအိုးထဲကမထုတ်ဘူးเนาะမင်းငင်းလိုက်ပြီးတော့မှသူ့ရဲ့ပါတဲ့အဖုံးနဲ့အဖုံးအုပ်ထားပြီးတော့မှဒီတိုင်းလေးမိနစ်20လောက်ဒီတိုင်းလေးနှက်ထားပြီပါပြီးတော့စကားပေါက်လေးနဲ့သူ့ရဲ့အချွဲကြည့်ရေအကုန်လုံးကိုရေအေးနဲ့ပြန်ပြီးတော့ဆေးပေးရမှာပါဘာပဲအတီးလေးတွေတလုံးနဲ့တလုံးခွာခွာလေးဖြစ်ပြီးပြီးတော့သူ့ရဲ့အချွဲကြီးတွေလည်းအကုန်ပြောင်းရင်ဆိုတော့ရပြီနော်ပြီးတော့ပလဲစီထဲကိုအရသာစိတ်ဝင်သွားအောင်အရသာနေမယ်နော်ပြားရည်နည်းနည်းလေးထည့်မယ်သူကအနက်မွေးသွားအောင်ပေါ့ချိုလေးနဲ့စားလို့ကောင်းအောင် brown sugar
ตัวมองเทโรยาร์เลยอะลูอสีเทโรยาร์เลยแต่มาไม่หอบบูไม่เทจิมูส่วนยังแต่จ้าเนี่ยยายดีใจนักคู่ด้วยเทโรเลยยาไปเนาะจูฮาร์เลยแบบเป็นสีเหลืองอันนี้ส่งชาวนายังเนี่ยเช่นนายจะไม่ต้องหนักเนาะแต่เจ้าเรื่องตัวนี้เนี่ยว่าบีโอติสารลมก่อนบ่เนาะเช่นนายจะต้องหนักเนาะปกติเราสิ่งนี้มาเนี่ยกว่าเราจะจ้าจูไหมจะจ้าจูเรื่องยามาเลยตัวชูสารเรื่อยๆเนาะจะจ้าจะชูยี่จะชูไอ้แต่มาทำเนาะกูต้องไม่จะจ้าโอ้ขวัญตะคุมาเทเลยบ่จะจ้าก็ไอ้ตะขวดส่วนยีและไอ้ตะขวดบัวอโลเลยจูบีเนาะยีแทบีดออกงลงจะจ้าเนี่ยยีเนี่ยปองนาบีมาอโลซซิซิเลยผิดแต่ที่ตรงนมเนี่ยตรงนี้เราจะมวยบีเนาะทีนี้พี่เอาไปมาก็แล้ว black tea เนี่ย green tea ဆိုတော့ black tea เนี่ย green tea ကိုအင်းစိန်ပေးမယ်เนาะဒီဟာစိန်တဲ့အခါမှာအနည်းဆုံးကတော့5မိနစ်လောက်စိန်ပြီးတော့နှက်ထားပြီးရင်ကောင်းတယ်ဒါပေမဲ့ဘယ်လိုကိုကအရန်လောနေတဲ့အချိန်မရှိဘူးဆိုရင်တော့10မိနစ်5မိနစ်လောက်နဲ့လည်းရမှာเนาะသူ့ရဲ့အချိုးစားကစပွဲတင်ဇွန်းနဲ့နဇွန်းထဲမှာရရတော့150မီလီကိုထည့်ပြီးတော့မှနှက်ထားပြရမယ်နော်ဒီထိုင်းလက်ဖက်6ကိုစိန်တဲ့ခါမှလေးရေနွေးကလုံးဝပူနေမှရမယ်နော ဒီလိုခွက်လေးနဲ့မှဒီမှာအတိုင်းလေးပါเนาะအဲ့ဒီတော့100အမှ100ဆိုရင်အပေါ်မှာ50ပေါ့เนาะဟာ150အဲ့ဒါလေးနဲ့စိန်ပြီးပါပြီးတော့ no စပြောထားမယ်เนาะဒီထဲမှာ no မုတ်သုံးထားတယ် no မုတ်ကကြတော့ကိုစက်တင်တက်တဲ့ no မုတ်သုံးလို့ရရနော်ဟိုဟာ ready made လာတဲ့အထုတ်လေးရှိတယ်ပြီးတော့ဈေးကွက်ထဲမှာရှိတဲ့အလွယ်နီး no မုတ်လည်းသုံးလို့ရရနော်ဒီဟာ no မုတ်ရဲ့သူ့ရဲ့ gram ကကြတော့30 gram သုံးပေးရမယ်နော်ချိန်ဆက်ရှိတဲ့လူတွေကတော့တေချာချိန်ပြီးတော့သုံးပေးပါအမကဒီမှာချိန်ဆက်မရှိတဲ့လူတွေအတွက်မှပြထားပေးရတာကစပွဲတင်ဇွန်းနဲ့နဇွန်းသုံးစွန်းထည့်ပြီ노모30 gram ကိုရေနွေး100 ml နဲ့ချိန်ပြီးတော့မှဖြော်ထားပြီးတော့ဒီလိုကိုက노모မဖြော်ချင်ဘူးဆိုရင်နွားနို100 ml ကိုအစားဆုံးသုံးလို့ရတယ်ပြီးတော့ဖြော်ထားတဲ့နွားနို့ထဲကိုနို့စီထည့်မယ်နော်နို့စီလဲ노모နဲ့သူ့ရဲ့အချိုးစားတူတူပဲနော်နွားနို့30ဆိုရင်နို့စီလဲ30ပဲနော်ဒီဟာကကျတော့ကိုကြိုက်တဲ့နို့စီတစ်စိတ်သုံးလို့ရတယ်ချိန်ဆက်ရှိရလူတွေရတော့30 gram ချိန်မှာမရှိရလူတွေရတော့ဒီဟာလေးနဲ့ပဲထည့်လိုက်နော်။ဟိုစပွဲတင်စွန်းနဲ့အချိုကြက်ရင်3စွန်းအချိုမကြက်ရင်1စွန်းပေါ့အဲ့လိုလေးထည့်ပြီနော်။ရ100 ml ချိန်ထည့်နော်
ဖြိုရည်စားဖြော်မယ်ခဏတုန်းကစိန်ထားတဲ့လက်ဖက်တွေကိုအဲဒီလိုစကားအစိတ်လေးနဲ့အဲ့လိုမျိုးစစ်ပြီးတော့မှအဖက်ကိုစစ်ပြီးတော့မှအဲ့လိုအရေးပဲယူထားမယ်နော်အဲ့လိုလက်ဖက်6စိန်နဲ့အဲ့လို tea bag ကလေးရှိရဲ့အဲ့အားလေးနဲ့သုံးနိုင်ရင်တော့ကောင်းတယ်ဒါပေမဲ့မရှိရလို့တွေ့တယ်လို့လောက်ပြထားပြန်တော့ဒီလိုမျိုးလောလောရတယ် tea bag နဲ့စိန်ပြီးတော့မှအဲ့လိုလေးတစ်ခါတည်းအရေးပဲယူနေရနော那龍啊飄他的弄的哦這家30ミリ哦撤避吧地沉的塊裡裡裡不老嘛是沒去過啊啊一飄的菜裡面沒回了呀เนาะ爹咯我啊伊媽咪幫我把倒沒所以เนาะ啊這路沉塊的沒沉沒所以這路嘿嘿過倒在尊灣裡這尊撤避เนาะ這家哦အရင်ဥဆုံးကြိုထားတဲ့ဘလဲစီလေးတွေကိုအရင်ဆုံးထည့်ပေးပါပြီးတော့ရေခဲကိုအပြည့်ထည့်ပေးနော်တကယ်လို့ကိုကဒီအပေါ်မှာအဲ့လိုခရမ်တို့ပါတို့အလားစင်မယ်ဆိုရင်တော့ရေခဲကိုအပြည့်ထည့်လို့မရအောင်နော်200ဂရမ်ပဲထည့်ပေးရမယ်ตาจ้ะเนาะลงว่าเดี๋ยวปลิ้งบ่อย่างนี้ไปเผ่อมั้ยสรแล้วตาโอ้ยีแกปี้แท้ไปเนาะပြီးတော့ခဏတုန်းကဖြော်ထားတဲ့နှိုးကိုဟိုအနောက်ဆုံးမှာထိုင်းသီးလေးထည့်မဲ့နေရာခြံပြီးတော့ထည့်မယ်နော်တချို့ကကြတော့ဒီနှိုးနဲ့စိန်ထားတဲ့ထိုင်းသီးတွေကိုတစ်ခါတည်းရောပြီးတော့မှခွက်ထည့်ထည့်ရရှိတယ်မဲ့အဲ့ဒါတိတ်မလောက်ဘူးဒီလိုနေရောင်လေးနှိုးတစ်ရောင်ထိုင်းသီးတစ်ရောင်လေးဖြစ်ချင်လို့ဒီလိုနေရောင်ထည့်ရနော်ပြီးရနဲ့နောက်ဆုံးမှာခဏတုန်းကစိန်ထားတဲ့ထိုင်းသီးကိုဖြည်းဖြည်းချင်းလောင်းပြီးတော့အဲ့ဒါမှသူကအောက်ကအောင်အောင်နဲ့အောင်နို့တရားအပေါ်တရားအဲ့လိုလေးလက်လာလေးဖြစ်တာနော်အခုဆိုရင်တော့အရန်ကုန်မှာတောက်လို့ကောင်းပြီးတော့ရေပန်းစားနေတဲ့ပါဝယ်ကြီးလေးရပါပြီသူကလေတစ်ခွက်ကိုဈေးခွက်ထဲမှာ1500နဲ့2000သူကအနည်းဆုံးရှိရနော်အပေါ်ကပြီးတော့အပေါ်တယ်လို့ကိုကခရီးနေပါနဲ့အုပ်မယ်ဆိုရင်တော့